kitchen set di amyai shi de de ma ma chromic kitchen set li ne ma so chin ne ta long ne shi la thamin pa u li ne thamin yin de me phong le phin lai pi san the me yi the me ya pi phong le pai lai do me mo lin se lai khe ya pi mi bo wo tin lai pi khlo khle phin lai pi ဒီရင်ွေဦးလေးနဲ့ခောက်ဆွဲပြုတ်ဖို့ရင်ွေဦးလေးတည်ထားမယ်ခလုတ်ကလေးပြလိုက်မယ်ဒီနှစ်ဦးလုံးကိုတပြိုင်နက်ထဲတည်ထားတယ်ရှစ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 ်ဟာရင်ွေဦးလေးတည်ထားတာချက်သွားပြီဒီဘဝကချလိုက်တော့မယ်ဒီဘက်ကထမင်းဦးလေးရလေထမင်းနဲ့လေးမွမွေးလေးထွက်နေပြီဆိုတော့ထမင်းချက်သွားပြီထင်တယ်ခလုတ်ကလေးရင်ပြလိုက်မယ်ထမင်းနက်ပြီလားဆိုတာကိုဖွင့်ကြည့်မယ်ว้าตะเก้ทมิ้นผิดตาบีสอบีตาบีสรอกะซ้าจาลีดิเปลี่ยนเต้ยมิงปาวเซโกปิซิลีดิอกองเปลี่ยนแท้มิง